စစ်ဘေးရှောင်ကားတွေထောင်ချီလာရှိုးမျိုးကနေထွက်ခွာပိတ်မိနေတယ်ဟာမသိတရုတ်ပြည်ကားလိုင်းကြတာပဲကားတွေအများကြီးပဲလာရှိုးမျိုးကနေပြီးတော့စစ်ဘေးရှောင်ဖို့အတုံးအယုံသူ့ထက်ငါလူရက်ပြီးထွက်လာတာကားတွေနဲ့အာလမ်းမှာတစီတန်းကြီးဗျာတမျောတခေါ်ကြီးပိတ်မိနေတယ်ဘာကြောင့်ပိတ်မိနေလဲဆိုရင်မျိုးအထွက်နော်စစ်စေးရေးဂိတ်တွေကဒီကားတွေကိုစစ်ဆေးနေတာပေါ့နော်ဒီစစ်စေးရေးဂိတ်တွေကြောင့်စစ်ဘေးရှောင်တဲ့ကားတွေဟာမကြသင့်ပဲနဲ့ကြာတာပေါ့နော်တစီပြီးတစီသူတို့စစ်နေတဲ့အခါကျတော့မကားတွေကထောင်နဲ့ချီတွေဗျာအကုန်ပိတ်မိကုန်တာပေါ့တော်သေးတယ်အဲ့ဒီကားတွေပေါ်လက်နဲ့ကြီးကြာရင်ဘယ်နဲ့လောက်ကြမလဲနေရင်နဲ့ပုံကျဲပြီးဘယ်နဲ့လောက်ကြမလဲအဲ့ဒါလူအခွင့်ရေးပဲနော်ကဲလာချိုမြုပ်ကနေပြည်သူပေါင်းကားအစီပေါင်းထောင်နဲ့ချီစစ်ဘေးရှောင်နဲ့မျိုးပြင်စစ်စေးဂိတ်တွေကစစ်စင်းနေတဲ့အတွက်ကြောင့်အဲ့ဒီကားတွေဟာလမ်းမှာထောင်နဲ့ချီပြီးတစီတိုင်းပိတ်မိနေတယ်ဒီလူအခွင့်အရေးဝင်ကြီးဌာနကဟောဝင်ကြီးနှစ်កောင်ပဲပြောက်နေလဲမသိဘူးเนาะလူအခွင့်အရေးဝင်ကြီးဌာနကဟောဝင်ကြီးနှစ်កောင်ပဲပြောက်နေလဲမသိဘူးဒါလူအခွင့်အရေးပဲလीအဲ့ဒီချိန်မှာစစ်တပ်ကဘုံကျဲလို့အဲ့ဒီစစ်ဘေးရှောင်ကားတွေပေါ်ကိုဘုံပြုတ်ကြမယ်ဆိုရင်ပြည်သူတွေဘလောက်တောင်သေးလိုက်မလဲမသိဘူးလက်နက်ကြီးပြုတ်ကြမယ်ဆိုရင်ပြည်သူတွေအဲ့ဒီဘလောက်တောင်သေးလိုက်မလဲမသိဘူးအဲ့ဒါတတော်အန္တရာယ်ရှိတယ်တတော်အန္တရာယ်ရှိတယ်ဒါကြောင့်လာချိုးမျိုးကအခုထွက်လာတဲ့ထောင်နဲ့ခြီသောစစ်ဘေးရှောင်ကားတွေကိုအန္တရာယ်ကင်းဖို့အတွက်အဲဟိုလူခွေဝင်ကြီးဌာနကဝင်ကြီးနှစ်កောင်ဝင်ကြီးရောဒုတိယဝင်ကြီးရောဘာတွေလုပ်နေမှမသိဘူးဒီခွေတောင်းသားတွေကဟင်မင်းတို့ပြောတော့လူခွေဝင်ကြီးဌာနတဲ့အဲ့ဒီစစ်ဘေးရှောင်တွေပေါ်ကိုဘုံကျင်းပြီးရင်အဲ့မှာလူအခွေးတွေဆုံးရှုံးပြီလေနော်မတို့ကြက်ဖို့တွေမဘာသာတွေတာမပီသူတွေနားမလဲဦးအဲ့ဒီစစ်ဘေးရှောင်တွေပေါ်ကိုဘုံကျင်းပြီးရင်ပြည်သူတွေအများကြီးလူအခွေးတွေဆုံးရှုံးပြီကဲမင်းတို့လောက်ရမယ်လူအခွေးတွေအစ်စ်ဆိုတာအဲ့ဒါပဲနော်အဲ့ဒီကာတန်ကြီးပုံကိုလက်နက်ကြီးပြုတ်ကြရင်အမှပြည်သူတွေအများကြီးသိမယ်စစ်တပ်ကဘုံကျဲမိရင်ပြည်သူတွေအများကြီးသိမယ်အဲ့တော့လူအခွင့်အရေးအရမင်းတို့ကြဲကြဲလောက်လောက်អော်ပေးရမယ်လေဒီစစ်ဘေးရှောင်နေအချိန်ပြီးလာရှုံမျိုးကနေထွက်နှံ့အောင်လို့မင်းတို့អော်ပေးရမယ်လူအခွင့်အရေးဝကြီးနှစ်កောင်မင်းတို့ဘာလုပ်နေတာလဲဟမ်မင်းတို့ဘာလုပ်နေတာလဲမင်းတို့ကိုအခုလိုပြည်သူတွေရဲ့လူအခွင့်အရေးကိုလုတ်ပေးဖို့မင်းတို့ကိုဒီယာရုပေးထားတာလေနော်လူအခွင့်အရေးလုတ်ပေးဖို့ဒီယာရုပေးထားတာမင်းတို့ဘာလုပ်နေရလဲအိပ်ပျော်နေကြတာလားနော်လူအခွင့်အရေးကဝင်ကြီးနှစ်កောင်ဟမ်ဒါလူအခွင့်အရေးတွေလေအချိန်မီရောက်တဲ့ရောက်ထိုက်တဲ့အန္တရာယ်ကင်းတဲ့လုံခြုံတဲ့နေရာကိုရောက်ဖို့အတွက်မင်းတို့တွေဆောင်ရွက်ပေးရမယ်လေအဲ့ဒီလူအခွင့်အရေးတွေကိုအချိန်မီမသေးအောင်မဆုံးရှုံးအောင်မင်းတို့မကူညီနိုင်တော့မှအတန်နဲ့မင်းတို့ဒလန်ဆက်မင်းတို့អော်ပေးနေရမယ်လေမတော်လို့စစ်တပ်ကဘုံကျဲလက်နက်ကြီးနဲ့ပြစ်ဘယ်လိုဘယ်နဲ့လောက်ကြမလို့အလူခွေတွေကိုဆုံးရှုံးကုန်ပါပေါ့ဟိုလူခွေဝကြီးဌာနကနှစ်កောက်နှစ်កောက်နှစ်កောက်အဲမင်းတို့ဗဇက်တွေပိတ်နေကြတယ်အေးခွေးမသားတွေဘာကြီးလုံးနေကြလဲမသိနောက်တစ်ခုကရခိုင်ပြည်နယ်နဲ့ပတ်သက်တဲ့တည်င်းအနောက်ပိုင်းတိုင်းစစ်ဌာနချုပ်အနောက်ပိုင်းတိုင်းစစ်ဌာနချုပ်ဆိုတော့အမ်းဗျာအမ်းဗျာနောက်တန်တွဲကခါလရ55နဲ့မောင်းတော်ကနခက5တို့ကိုအခုအေအေကအပြင်းထန်တိုက်ခိုက်နေတယ်နော်
အခုအေတိုက်ခိုက်နေတာစစ်ကောင်စီရဲ့အရေးပါတဲ့စခန်းလေးခုကိုတိုက်နေပါတယ်အဲ့ဒါကဘာလဲဆိုရင်အားရဲ့နောက်ပိုင်းတိုင်းစစ်ဌာနချုပ်ကြီးကိုတိုက်နေတယ်เนาะအေးအခုတိုက်နေတာတာမန်စခန်းကိုတိုက်နေတာမဟုတ်ဘူးเนาะအားမျိုးမှာရှိတဲ့နောက်ပိုင်းတိုင်းစစ်ဌာနချုပ်ကြီးကိုတိုက်နေတယ်နောက်တစ်ခုကတောင်ကုတ်ကစစ်ဌာနချုပ်ကိုလည်းတိုက်နေတယ်နောက်တစ်ခုကစစ်တွေကဌာနချုပ်ကိုလည်းတိုက်နေတယ်เนาะအေးတိုက်နေတာပေါ်သေးသေးလေးကိုတိုက်နေတာမဟုတ်ဘူးနော်။နောက်ဒင်ညဝတီရေတက်ဌာနချုပ်ကြီးကိုလည်းတိုက်နေပါတယ်။ဟော။တကယ်ကိုရခိုင်ပြည်နယ်မှာအင်မတန်ကိုအရေးပါတဲ့စစ်ဌာနချုပ်ကြီး၄ခုကိုအေးကအခုအပြည့်အထံကိုတိုက်နေပါတယ်ဗျာ။နော်။အားမျိုးမှာရှိတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ကြီးပြီးတော့တောင်ကုန်းမှာရှိတယ်စခခငါစစ်ဌာနချုပ်ကြီးစစ်တွေမြို့မှာရှိတယ်ဒါကစစစ်ဌာနချုပ်ကြီးဒင်ညဝရီမှာရှိတယ်ရေတက်ဌာနချုပ်ကြီးအဲ့ဒီဌာနချုပ်ကြီး၄ခုကိုအေကအခုအပြင်းအထန်ကိုတိုက်ခိုက်နေပါတယ်ဗျာနော်အခုအာရကတက်တော့အေကတန်တွဲမြို့ကိုထိန်းချုပ်ထားပြီးသွားပြီနော်ငပလီမစင်လေစိတ်ကိုထိတ်ချုပ်ထားပြီးသွားပြီဟောမောင်းတော်ကနာခခနှစ်ကိုလည်းသိမ့်ပြီးသွားပြီနောက်အမ်းမျိုးနယ်မှာတော်ကိုအရေးပါတဲ့တော်ဟင်းတော်ဗျူဟာကုန်းကြီးကိုလည်းသိမ့်ပြီးသွားပြီနော်သိမ့်ပြီးသွားပြီအဲ့တော့အခုအေးတိုက်နေတာဒီရခိုင်တပီနယ်လုံးပါရှိတဲ့စစ်ဌာနချုပ်ကြီး၄ခုကိုအခုတိုက်နေတယ်စစ်ဌာနချုပ်ကြီး၄ခုကိုတိုက်နေတယ်ပေါ့နော်အဲ့တော့အေးကိုမနာလိုကြတယ်ချင်းလန်းကောင်စီကအေးကိုမနာလိုတယ်အေးလွတ်မြောက်သွားမှာကိုတိုက်ကိုစိုးရင်နေတယ်ပေါ့နော်နောက်ဘင်္ဂလီကလားတွေကလည်းပဲအေးလွတ်မြောက်သွားမှာကိုမနာလိုကြတယ်ဟောစစ်တပ်ကလည်းအေးလွတ်မြောက်သွားမှာကိုမနာလိုတယ်အဲ့တော့ရန်သူရဲ့ရန်သူဟာမိတ်ဆွေတွေဖြစ်နေကြတယ်ခင်တော့အေးရဲ့ရန်သူဟာမိတ်ဆွေပဲလीဟာအေးရဲ့ရန်သူဟာဘာတူလဲအခုချင်းလန်းကောင်စီဟောချင်းလန်းကောင်စီကအေးကိုတိုက်လျှောက်ကိုတိုက်ခိုက်နေတယ်နော်ချင်းလန်းကောင်စီကအေးကိုတိုက်လျှောက်ကိုတိုက်ခိုက်နေတယ်နောက်စစ်တပ်ကလည်းအေးရဲ့ရန်သူအဲနောက်ဘင်္ဂလီကလားတွေကလည်းအေးရဲ့ချန်သူအဲ့တော့အေးရာရန်သူတွေတော်တော်များတယ်အေးရာရန်သူတွေတော်တော်များတယ်အေးရဲ့ဆရာ KIA တော်မှရန်သူတစ်မျိုးတည်းပဲရှိတယ်အေးရဲ့ဆရာ KIA တော်မှစစ်တပ်ပဲရှိတယ်ကျန်တာမရှိဘူးနောက်ထပ်ချရင်တော့ရှိတာပေါ့ KIA မှာနောက်ထပ်ရန်သူကရှမ်းနီတွေပေါ့နော်ဟုံမလင်းရှမ်းနီတွေပေါ့အင်တော်ကြီးဒေတာမှာလည်းရှိတယ်အဲ့ဒီရှမ်းနီတွေကလေနော်အဲ့တော့ KIA ရဲ့ရန်သူကနှစ်ခုရှိတယ်စစ်တပ်ရဲ့ရှမ်းနီရဲ့နှစ်ခုအေက၃ခုတော့ဘင်္ဂလီကလားတွေကတစ်ခုချင်းကောင်စီကတစ်ခုစစ်တပ်ကတစ်ခု၃ခုတော့အဲ့တော့ဘုံရန်သူကိုတော်လန်တာချင်းချင်းစစ်တပ်ကိုတော်လန်တာချင်းချင်းဘာကြောင့်စစ်တပ်နဲ့ပေါင်းပြီးအေကိုတိုက်ခိုက်နေရတာလဲဒီဘင်္ဂလီကလားတွေကလည်းစစ်တပ်နဲ့ပေါင်းပြီးတော့စစ်တပ်နဲ့တက်လီတန်နဲ့ပဲနော်လုံနေတော့အန်ယူဂျီကလူအခွင့်အရေးဝင်ကြီးတဲ့ကဲလုံနေတော့အန်ယူဂျီကလူအခွင့်အရေးဝင်ကြီးတဲ့အန်ယူဂျီဆိုတာဘာကိုဖွဲ့ထားတာလဲဆိုတော့မင်းအောင်လိုက်ကိုတိုက်ဖို့တော်လန်ဖို့ဖွဲ့ထားတာမင်းအောင်လိုက်ကိုတိုက်ဖို့တော်လန်ဖို့ဖွဲ့ထားတဲ့အန်ယူဂျီကလူအခွေဝင်ကြီးကဟောစစ်တပ်နဲ့ပေါင်းပြီးတော့အေကိုတိုက်ခိုက်နေတယ်စဉ်းစားကြည့်နော်ဒါကြောင့်ကိုယ့်ရဲ့ရန်သူဟာရန်သူရဲ့မိတ်ဆွေပဲ
ကိုယ့်ရဲ့ရန်သူဟာရန်သူရဲ့မိတ်ဆွေပဲအသွင်တူတော့အိမ်သူဖြစ်တာပေါ့အသွင်တူတော့အိမ်သူဖြစ်တာပေါ့အဲ့တော့အယုကြီးကစစ်တပ်ကိုတော်လှန်တယ်ဟောဒီလူ့ခွေဝင်ကြီးဌာနကဝင်ကြီးဆိုတဲ့ကောင်ကစစ်တပ်နဲ့ပေါင်းပြီးတော့အေကိုတိုက်ခိုက်တယ်ကစင်သားကြီးအဲ့တော့အယုကြီးလူ့ခွေဝင်ကြီးဌာနကစစ်တပ်နဲ့အတူတူပဲဖြစ်နေတယ်လीနော်စစ်တပ်နဲ့အတူတူပဲဖြစ်နေတယ်နောက်ချေလန်းကောင်စီကလည်းပဲမဲအောင်လိုက်ကိုမတိုက်ဖဲနဲ့အေကိုပဲတိုက်ခိုက်နေတယ်เอกะดิชินแลกองสีโกตั้วบีไต่ไข่နေล่ะล่ะဆိုတော့မဟုတ်ဘူးเอกะชินแลกองสีโกไต่แลไต่ไม่ไข่ဘူးဟိုအဖက်တောင်မလှုပ်ဘူးเนาะกုံกုံပြောရရင်အဖက်တောင်မလှုပ်ဘူးเอกะชินแลกองสีโกအဖက်တောင်မလှုပ်ဘူးဒါပေမဲ့ชินแลกองสีကเอကိုไต่ไข่တယ်အဲ့တော့เอကိုไต่ไข่တဲ့သူ3ယောက်ဟာမိတ်ဆွေဖြစ်နေကြတလေတန်နဲ့ဒစိတ်ထဲပဲဒီချင်းလကောင်စီရဲ့အယူကြီးလူခွေဝင်ကြီးဌာနရဲ့မဲအောင်လိုင်းရဲ့က3ယောက်ပေါက်ပြီးတော့မဟာမိတ်လိုတောင်ပြောလို့ရတယ်အေကိုတိုက်ခိုက်နေတာလေเนาะဒါမလုံတဲ့မလုံထိုက်တဲ့အရာတွေပဲเนาะအခုလာရှုံးမှာစစ်ဘေးဆောင်ကထောင်ထဲကြီးပိတ်မိနေတာကမဲအောင်လိုင်းဘုံကျဲလို့အဲ့ဒီစစ်ဘေးဆောင်ကားတွေပေါ်ပြုတ်ကြရင်လူတွေဘယ်လောက်ပိတ်ကုန်မလဲဟမ်လက်နက်ကြီးပြုတ်ကြလို့လူတွေဘယ်တော့သိကုန်လဲအဲ့ဒါကိုဒီလူခွေဝီကြီးဌာနကအပေါက်တွေပိတ်နေကြတယ်ဘာအပေါက်တွေပိတ်နေကြလဲတော့မသိဘူးဖုန်းဖုန်းတို့လော်တွေပိတ်နေကြတာလားဒေါ်လာတွေပိတ်နေကြတာလားတော့ဘုန်းလည်းမသိဘူးเนาะအေးနှစ်ခုသလုံးဖြစ်မှာပေါ့ဗျာနှစ်ခုသလုံးဖြစ်မှာပေါ့